ါကိုရင်ဦးစည်းချုပ်ကအရက်ဖဲ့တယ်ဆိုအရန်လိုက်ဖဲ့တာပဲအရန်လိုက်ကြည့်လို့ကောင်းပါအဲ့တော့တမတော်ကိုရင်ဦးစည်းချုပ်ကိုအရက်ဖဲ့ဝင်းကြီးဌာနရာထူးတနေရာတဲ့ပေးလိုက်ရင်မကောင်းဘူးလားမကောင်းဘူးဟမ်မကောင်းဘူးလားအရှင်ရလာလေဒါဆိုရင်တမတော်ကဝေဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုတက်ချုပ်ရာထူးကနေနှုတ်ထွက်ဖို့နဲ့ဒုတိယကာဝေးဦးစည်းချုပ်ဗိုလ်ချုပ်မှုကြီးစိုးဝင်းကိုယာရုလွှဲပေးဖို့မဘာသာဖုံးကြီးတွေနဲ့စစ်တပ်ထောက်ခံသူတွေကမနေ့ကဇန်နဝါရီ16မှာဆန္ဒပြတောင်းဆိုနေကြပါတယ်မန္တလေးတိုင်းပြည်ဦးလွင်မြို့မှာပြုလုပ်ခဲ့တဲ့စစ်တပ်ထောက်ခံပွဲမှာအခုလိုတောင်းဆိုတာဖြစ်ပြီးဒီပွဲမှာမဘာသာရဲ့ဒုတိယမျိုးဆက်ခေါင်းဆောင်ဖုံးကြီးတွေဖြစ်တဲ့ဥတုစိတ်တဥပန်နီတာနဲ့ပေါ့ကိုရောအရိယာဝင်သားတို့ကဥဆောင်ဟောပြောကြပါတယ်ဒါဆိုရင်တမတော်ကာဝေးဦးစည်းချုပ်နေရာကိုဘယ်သူကယူမှာလဲပါပေါ့ကိုရောရဲ့နှလုံးပေါ့ကိုရောယင်နေရလာတဲ့စကားကိုပြောတာနော်ဖြစ်ရလေပေါ့ကိုရောခံပါဟုတ်ပြီလားသူတို့ဘုံကြုံသွေးရှိတယ်လေဗျာမျက်နာအသေးသားကိုကြည့်လိုက်စစ်သားမပြီးတာဘူးလားမျက်နာအသေးသားကိုသူတို့ကြည့်ရအနေသားလုံးပေါင်းကိုင်းတို့ကြည့်လိုက်မကြိုက်ဘူးလားချန်ပီယံမြောက်ပိုင်းနေဆက်ကုံသွေးလမ်းကြောင်းပေါ်မှာအရေးပါတဲ့မြို့တွေကိုတင်ပိုက်ထားတဲ့ကိုကန် MNDA တပ်ကစစ်သားတို့ကဇေဒီတစုကိုတူနဲ့ဖျက်ဆီးခဲ့တဲ့ရုပ်တံဖိုင်တစ်ခုလူမှုကွန်ရက်ပေါ်မှာပြန့်နှံ့ပြီးဒီလောက်ရက်ကိုစန့်ကျင်တဲ့ခေါင်းစဉ်နဲ့ပြုတ်လုတဲ့စစ်တပ်ထောက်ခံပွဲတွေနိုင်ငံတော်ကမြို့40နီးပါးမှာပြုတ်လုနေကြပါတယ်စစ်တပ်ကတော်တွေရှိတဲ့မေမျိုးခေါ်ပြင်းဦးလင်မြို့တပ်ထောက်ခံပွဲအခမ်းအနားမှာတော့စင်မြင့်ထမအသက်38နှစ်အရွယ်အရိယာဝန်သားခေါ်ပေါ့ကိုရောကစစ်ကောင်းဆောင်ကိုစစ်ဘက်ရာထူးဆွန့်လွတ်ပြီးအရက်ဖက်ကိုပြောင်းဖို့တောင်းဆိုခဲ့ပါတယ်စစ်တပ်ဝါဒဖြန့် online ဆာမျက်နှာတွေမှာတော့ဒီပွဲကိုတက်ရောက်သူ3200ဝန်းကျင်ထဲမှာတန်ဃာတွေစစ်မှုထမ်းဟောင်းတွေပြည်ထောင်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝင်တွေရက်ွက်ကြေးရွာအုပ်ချုပ်ရေးအဖွဲ့ဝင်တွေနဲ့စစ်တပ်ထောက်ခံသူတွေပါဝင်တယ်လို့យေတာကြပါတယ်ဒီလိုတောင်းဆိုမှုကြောင့်ဖမ်းဆီးရေးယူမယ်ဆိုလဲခံမှုအသင့်ပဲလို့ပေါ့ကိုရော်ကဆိုပါတယ်2021ခုနှစ်ကရက်သားဆိုးရွားကိုဖျောက်ချပြီးစစ်တပ်ကအာဏာသိမ်းမှု3နှစ်နီးပါးရှိလာချိန်မှာနိုင်ငံတော်တော်လှန်ရေးတပ်ဖွဲ့တွေအားကောင်းမောင်းတန်ဖြစ်လာတယ်လို့ပြည်ရဲ့လာပိုင်းကနေခုချိန်ထိမင်းအောင်လှိုင်စစ်တပ်ဟာတိုင်းဒေသနဲ့ကင်အဖွဲ့တွေနဲ့တွန်လိုင်းအင်အားစုတွေရဲ့ထိုးစစ်ကြောင့်မြို့တွေနဲ့အခြေစိုက်စစ်စခန်းတွေများစွာလက်လွတ်ဆုံးရှုံးနေရပါတယ်။ပေါ့ကိုရောဟာပြီးခဲ့တဲ့နှစ်နိုဝင်ဘာ၈ရက်နေ့ကလည်းဒုတက်ချုပ်ဗိုလ်ချုပ်မှုကြီးစိုးဝင်းရဲ့ဓာတ်ပုံကိုသူ့ရဲ့ Facebook ကနေတင်ပြီးစစ်သားအစ်စ်ခေါင်းဆောင်အစ်စ်လို့ရေးသားပို့ပါတယ်။သူဟာမဘာသာခေါင်းဆောင်ပုံကြီးဥဝရသူ့ရဲ့လက်ရင်းတစ်ဖက်ဖြစ်ပြီးရိုးချစ်မြန်မာရဟန်းတော်များတပ်မကမန္တလေးရဲ့အဖွဲ့ဝင်ဖုန်းကြီးလည်းဖြစ်ပါတယ်။2018ခုနှစ်က NLD အစိုးရပြုတ်ကြရေးမန္တလေးမြို့မှာတပိတ်စခန်းဖွင့်ဆန္ဒပြခဲ့လို့အခြားမဘာသာဖုံးကြီးတွေနဲ့အတူဖမ်းဆီးခံရပြီးမန္တလေးဥပိုလ်ထောင်မှာတစ်နှစ်ခန့်အကျဉ်းချပူပါတယ်စစ်တပ်အနာသိမ်းပြီးချိန်မှာမင်းအောင်လှိုင်စစ်တပ်အတွက်ပြူစောထီးပြည်သူ့စစ်ဖွဲ့စည်းဖို့အကူအညီပေးနေသူလည်းဖြစ်ပါတယ်စစ်ကောင်စီရဲ့ဇန်နဝါရီ18ရက်နေ့ထုတ်သတင်းစာမှာမဘာသာတွေဦးဆောင်တဲ့ပြည်ဦးနယ်ဆန္ဒပြပွဲအကြောင်းပေါ်ပြပေမဲ့စစ်ကောင်ဆောင်ယာရုကိုနှုတ်ထွက်ဖို့တောင်းဆိုမှုကိုတော့ချန်လက်ခဲ့ပါတယ်ခင်ဗျာ